vogliono la macago in era, no? Nuovo devo yaune. Allora me lavo. Allora me lavo. Niillä kujeni sanoi, että niille vain lipset ovat, no, haluan mennä vaan. Tai muun jiju mässä tässä ja kallan jäkku ne pöllöön apaa ja chalai vaan. Tuolla ei pekälle lämmä kammu, se kansi pekälle lämmä kammu. Se on se asia, joka on maali. อ๋อสิกองสิเป็ดก็รอดาแล้วไม่คันบ่เนาะตัวไลน์เป็ดก็เลยไม่ติดบ่ตรุตรุมาแล้วไม่ไปตรุเลยไม่ได้ปูลูกเยอะเนี่ยจ้ะพี่บ่อ้าวตัวอินเดียเจนไหนกันตะไหนจูซามูก็อย่าไม่เทนดูบ่อ้าว ตอนนี้ที่อาตัวดูเฉยๆเนี่ยตัวนี้ดีกว่าเนาะจนเราพิจารณาดูมาแล้วตาสีลุ่มไม่ยาวแล้วเออยังเสียงเราเข้ามาเลยทีนี้เฉลี่ยเลยไว้หมดแต่ดาลามดีกว่าเนาะตัวตัวแบบกระชูเลยเดี๋ยวสูบไป เราจำเป็นต้องมาจำเป็นลุยเรื่องนี้เลยสุภาษิตเราอารมณ์ยังไงล่ะบ้างอาจจะน้องเราได้ยังไง ผมรักคิดเองกูตัวอะไรเดี๋ยวผมรักคิดเองกูตัวอะไรไปแล้วกูญาติญาติลงมาการเรียนมาชีนี่เลยไปแล้วกูไปเปลี่ยนยาวเลยขนาดที่ใจนะแล้วไล่ดินเนี่ยบอกพี่ว่าพี่ชูบีไอ้ดอกแล้วอารมณ์ด้วยเลยสุดท้องไปแก่บาร์เลยที่ญาติทัดวายเลยสุดท้องไปมาถูกที่ไปโดนไล่ด้วยเนี่ยมันยังไงดูยังไงตามญาติด้วยถูกสุดท้องมาบ้างแต่จะน้องพี่ก็ได้ไหม ทำไมจันทร์รู้ก็เลือดด้วยเอลโลโลนี่เลยเลือดด้วยเอลโลโลบีโร่จันทร์รู้ก็พิอสูนี่นั่นเองแล้วเลือดด้วยเบเอลโลโลนี่ได้พิเดด้วยแล้วเลือดด้วยพิอสูนะครับแล้วเลือดด้วยเอลโลโลบีโร่เลือดด้วยพิอสูนี่ได้พิเดด้วย ฉันรู้ว่าตัวตัวเชี่ยหงเนี่ยตัวนี้จะเราเราที่มีลากาคือตัวนี้ส่วนใหญ่กูยังนิสัยมีลากาลองแต่ยี่จีเนี่ยลาบเนาะเราขี้เจงก็รอมันนี่ก็ได้มีแรงหัวยาวเดียวมีแรงหัวยาวอยู่มีแรงมาแต่ยานาบีรอมีแรงมือเล็กเอาตัวเอ้ยบาลีลาบเนาะ ก็มันนี่ก็สอดีอยู่ไลน์เน็ตฟลาร์เลยมีแรงงานนี่ก็สอดีอยู่ย้ายยาวเดียวย้ายยาวไปรอนะคะมาเก้าตาไรตัวอะไรเดียวแต่กูเตียนยาลงแต่ใส่เนี่ยบุตรยูสุดาวมือเดียวไปรออากูไปหดเดียวเดียวรับเออถ้ามีขี้เจงกูจันนุนนั่งงานได้อะไรอันยาจีลาลุยาสียามันก็ดาวสูรุจันนุเออ ยิ่งมาการคิดเองกูเลยลาจินจ้าตัวนั่งกันดูนั่งกันตามเนี่ยอาลูอันนี้ส่งลายยาวในบุเลยสุดท้ายไปเลยฉันรู้ตัวจริงเนี่ยเฟดเวดีโมกรีซีเสนมาเลยเดี๋ยวมาการคิดเองกูรู้ได้รู้ได้ลาลุยยาวฉันรู้ตัวไม่เสนมาเลยเออมาการคิดเองกูลาจินจ้าตัวนั่งกันดูนั่งกันตามเนี่ยอาลูอันนี้ส่งลาลุยยาวสุดท้ายไปเลยพี่ฉันรู้ตัวเลยเฟดเวดีโมกรีซีเสนมาเลยนั่งกันตามได้เหมือนเหมือนดีทูบีโร่
လွယ်လွယ်ကူကူနဲ့ဘာမှကုန်ကြစိတ်လည်းအများတာမဟုတ်ပဲနဲ့လာလို့ရတဲ့ key စင်မျိုးတွေကျွန်တော်တို့80နှစ်ကြီးကိုတည်ဆောင်ပါပါဆိုချင်တာကချိန်မြွေလေးလက်မကောက်ဝဲအချိန်မြွေကျွန်တော်တို့လိုပဲဈေးပေါ်ပေါ်နဲ့ရောက်လာပြီးတော့မြေသုံးရက်နေပြီးပြန်အဲ့လောက်လွယ်ကူတဲ့စနစ်မျိုးဖြစ်အောင်ကျွန်တော်တို့ဖန်တီးနေတာပါပြောချင်တာကဒီကျွန်တော်တို့ဒီကျောပိုင်ရှင်ကြီးများနဲ့ဒီအာနာရှင်စနစ်ကိုတော်လှန်ပြီးတော့စနစ်သစ်တည်ဆောက်တယ်ဆိုတော့အားလုံးအတွက်အကျိုးရှိတာဗျာလူတိုင်းအတွက်နိုင်ငံသားတိုင်းအတွက်အဖက်ဖက်ကအကျိုးရှိမဲ့ကိစ္စပေါ့ဒါပေမဲ့အဲ့ဒီအကျိုးရှိတဲ့ကိစ္စကိုဖျက်ဆီးထားတဲ့လူတွေကိုတားဆီးထားတဲ့လူတွေကိုကျွန်တော်တို့ကဖယ်ရှားနေတဲ့ကာလပဲရှိပါသေးတယ်ဖြစ်လာတော့မယ်ကျွန်တော်အနာဂတ်နိုင်ငံတော်ကြီးကနိုင်ငံမှာရှိတဲ့လူသားတိုင်းတယောက်မှမကြံခဲ့တဲ့ကောင်းမင်းစနစ်ကြီးပါအကြောင်းအဲ့ဒီအတွက်လည်းဆူတောင်းနေတယ်ပြီးတော့ကျေနပ်မှုလည်းရှိတယ်ပေါ့နော်ဒီလိုဈာတွေကနေပွဲစားရောင်ရောင်ဘာရောင်ရောင်ဘယ်သူကမှလည်းသိချာမဖိတ်ပဲနေဟိုပေါ်ပင်ဝင်ပြီးတော့ရှဲဒိုလာလောက်တာမျိုးကတော့ဒီကျွန်တော်တို့နေဦးဒေါ်လာရေးနေလုံးဝမသက်ဆိုင်ဘူးပေါ့နော်နေဦးဒေါ်လာရေးကပန်းတိုင်ရှိတယ်ရွယ်ချက်ရှိတယ်ဒီဆောက်ကျင်တဲ့စနစ်တွေရှိတယ်ကိုဖယ်ရှားကျင်တဲ့သာဘူးရှင်းရှင်းလင်းလင်းသိတယ်ကျွန်တော်တို့မှာ vision ရှင်းတယ်ကျွန်တော်တို့ဘာကိုလိုချင်လဲဘာကိုဖယ်အဲ့ဒီလိုချင်တဲ့အရာဘူးအခက်အခဲဖြစ်နေတဲ့အဲ့ဒီအရာကိုဘယ်လိုဖယ်ရှားမလဲဖယ်ရှားဖို့လည်းစူးစမ်းနေပြီဖယ်လည်းဖယ်ရှားနေနိုင်ပြီပြီးတော့ခါကျတော့ဖယ်ရှားပြီးရင်ဘာစနစ်ကိုတည်ဆောင်မလဲကျွန်တော်တို့မှာရှင်းလင်းရဲ့ပြသမှုစနစ်ရှိပါတယ်ဆော်ဒီနိုင်ငံကိုမွတ်စလင်ဘာသာဝင်မဟုတ်တဲ့လူတွေလာလည်လို့ရပါတယ်တူရစ်ဗီဇာဖွင့်ထားပါတယ်အဲ့မကာမဒီနာရဲ့ဒီဖျားဘူးကိစ္စကတော့အစ္စလမ်ဘာသာဝင်တွေကိုပဲလာခွင့်ပေးတယ်။ဂျန်နယ်ဆော်ဒီနိုင်ငံဂျီတာတို့ဗီယက်တို့ကိုတကဘာလုံးကကြိုက်တဲ့ဘာသာဝင်တွေလာလေလို့ရပါတယ်။ဆော်ဒီနိုင်ငံအများကြီးပုံလင်လာပြီအများကြီးကောင်းလာပါပြီနော်။သူတို့တိုးတက်လာတဲ့ဒီခေတ်ရည်စည်းကြောင်း27ရာစုခေတ်ရည်စည်းကြောင်းနဲ့အညီသူတို့လည်းပြောင်းလဲမှုတွေလုပ်လာကြတာ။အဲ့တော့လာလို့ရပါတယ်။အဲ့မကာမဒီနာရဲ့ဒီဖျားဘူးကိစ္စကတော့အစ္စလမ်ဘာသာဝင်များအတွက်ပဲသီးသန့်ဖြစ်တာဖြစ်တဲ့အတွက်တော့အဲ့ဒီကိစ္စကလွှဲရင်တော့တူရစ်ကိုလာခွင့်မပေးတာပါဘူး။ဒါပေမဲ့တခြားဆော်ဒီနိုင်ငံရဲ့မြို့တွေကိုလာလည်လို့ရပါတယ်။မြို့တော်ဝီယက်တို့ဂျီတာတို့ဆိုတဲ့မြို့ကြီးတွေပေါ့နော်။အဲ့တော့ကြောက်တောင်တွေကြီးပဲသတိထားကြည့်မှကြည့်ကျွန်တော်တို့တစ်ခေါက်လည်းပြဘူးလေ။အကုန်လုံးကြောက်တောင်တွေကိုဖြိုပြီးတော့အိမ်တွေဆောက်မရတာကတော့အဆောင်ကြီးဆောင်ကြီးရတယ်အဲ့တော့ဘုရားကြောက်တောင်လေးကြီးပဲရှိတာပါအမနက်ကအခုတိတော့မပူသေးဘူးပေါ့နော်ညကတော့လည်းမအေးဘူးဆိုတော့ညကတော့နေလို့ကောင်းတော့ပေါ့နေလည်းကြရင်တော့ပူမယ်ထင်ပါတယ်ဟိုတယ်မှာတော့အေယာကွန်လေးနဲ့ပေါ့အေယာကွန်ကတော့အေးလို့တောင်းဘုတို့ပြင်ပေးဖို့တော့ပြောပါသေးတယ်အဲ့တော့ကျွန်တော်တို့စနစ်ကြီးကအားလုံးကောင်းစားဖို့ပါเนาะအဲ့တော့အားလုံးကောင်းစားဖို့အတွက်တွားနေတယ်စနစ်ကြီးပါအဲ့တော့ကျွန်တော်တို့မှာပြတ်သားတဲ့ vision ကြီးတယ်အဲ့တော့ဆေးအနာရှင်ဘက်ကလည်းပြတ်သားတဲ့ပုံစံရှိတယ်ဘာကြောင့်လဲဆိုတော့သက်စင်ရဆွေးနွေးမှုတို့လည်းမကံဘူးတို့မှလည်းတို့ပြတ်ပြတ်သားသားအဆုံးပြတ်တာရှိမှာပေါ့ဒါပေမဲ့တို့ဘယ်လိုပဲဆုံးပြတ်ဆုံးပြတ်ကျွန်တော်တို့ကအပီးတိုင်းပဲရှားဖို့တွားမှာပေါ့အတော့ဒီစနစ်ကကျွန်တော်တို့နိုင်ငံသူနိုင်ငံသားများကတိဆောက်ကျင်ပြီးမလိုကျင်တော့ဘူးသူတို့ကိုမလိုကျင်တော့ဘူးပြောရင်သူတို့ဖဲကိုဖဲရမှာဘလုံးကြီးများမှာသူတို့တင်ခံလို့မရပါဘူးစိတ်တက်လည်းမရဘူးလက်နဲ့လည်းမရဘူးအင်အားလည်းမရဘူးကျွန်တော်တို့သူ့မှာအင်အားရှိကျွန်တော်တို့မှာလည်းအင်အားရှိတာပဲသူ့မှာလက်နဲ့ရှိကိုမှာလည်းလက်နဲ့ရှိတာပဲလေအကြောင်းပေးချလို့သူလည်းမရသူတို့လည်းမရတော့အကြောင်းကျွန်တော်တို့ကအပီးတိုင်ဆုံးပြတ်တာပြီးသားဖြစ်တယ်ကျွန်တော်တို့မှာ vision ရှိတယ်အဲ့တော့တပြားမှလည်းရှော့เสียရမှရှိတယ်လို့ကျွန်တော်သွားခြင်းတဲ့လမ်းကြောင်းကကလီးယားကြီးပေါ်နေတာရှင်းရှင်းကြီးပေါ်နေတာကျွန်တော်တို့ကဘာဖြစ်ချင်တယ်လဲဆိုတာသိတယ်ကိုဘာဖြစ်ချင်တယ်ဆိုတာသိတယ်ဘယ်လိုလုပ်ရမလဲဆိုတာလည်းသိတယ်ဘာမှကျွန်တော်တို့ကဝေဝါးနေเสียအကြောင်းလည်းမရှိပါဘူးအဲ့လိုလုပ်ခဲ့လို့လေယနေ့ထိတိုးတက်မှုတွေမြောင်များစွာနဲ့အောင်ပွဲတွေရနေတာ
အဲ့တော့စစ်ပွဲရဲ့အချိန်ဟိုတန်အောင်တော့ဘယ်သူမှလာလို့လို့မရသက်စင်တို့ပုံစံကစစ်ပွဲရဲ့အချိန်ဟိုတန်အောင်လုပ်ချင်တဲ့သဘောရှိတယ်ဒါကြောင့်ကျွန်တော်တော်လိုင်းပဲလက်မခံပါဘူးစစ်ပွဲရဲ့အချိန်ဟိုတော့လာပြီးတော့တန်လို့မရဘူးဘလဲတိုးခံကြီးကြမှာအမေတို့ခဏနားပါအောင်ခဏလေးဟိုဟပ်တိုင်းခေါ်တယ်ပေါ့နော်အနာပြီးလုပ်မယ်ဆိုပြီးတော့နာဝိုင်းနှံမဲ့ကိစ္စမျိုးကျွန်တော်လည်းခွင့်မပြုပါဘူးဒီတော့ကတော့ဘယ်သူမှအကြံဖန်လာလို့ကိုမရဘူးเนาะရှင်းရှင်းလင်းလင်းကျွန်တော်တို့ကပြောထားပြီးသားအဲ့တော့ကျွန်တော်တို့ကကိုချီတော့ကိုအင်အားနဲ့ကိုရည်တည်ထားပြီးဖြစ်တဲ့အတွက်အကောင်းဘက်ကပဲဥတည်နေတာပါအဲ့တော့ကျွန်တော်ပြောတဲ့ရင်းတရားစီမံချက်ကလည်းနောက်ထပ်ရင်းတရားစီမံချက်ကိုပဲသွားအောင်ကျွန်တော်တို့ဒါကိုပဲ focus လုပ်အောင်ရောရင်းနေရစီမံချက်ကြီးလည်းအောင်မြင်ဖို့လည်းကျွန်တော်များဆုတောင်းခဲ့ပါတယ်။ဒါပေမဲ့ကျွန်တော်တို့လက်တွေ့လည်းအလုပ်လုပ်ကြရတာပေါ့လေနော်လူတိုင်းကလုံးလုံးနေကြပါတယ်။ဟုတ်ကဲ့ပါအလုပ်ပြန်ဆင်းနေကြပြီ။အဲ့တော့အားလုံးမင်္ဂလာပါကျေးဇူးများကြီးတင်ပါတယ်။ကျွန်တော်နေ့လည်ကနေ့လည်ကြာမှာပဲ။နောက်ထပ်အတွေ့အကြုံတွေပြောပြမှာ။အဲ့တော့မကမျိုးကိုလာခြင်းတဲ့လူများအားလုံးနိုင်ငံသူနိုင်ငံသားများအားလုံးအမြန်ဆုံးလာနိုင်ပါစေလို့ဆုတောင်းပေးတယ်။အဲ့လိုမျိုးအမြန်ဆုံးလာနိုင်တဲ့စနစ်တစ်ခုကိုလည်းကျွန်တော်တည်ဆောက်ယူမှာ။လူများနိုင်ငံသားတွေအားကြစရာရန်ကောင်းလူတိုင်းလာလို့ရတယ်။ဆိုရကားကိုအခုညီပေးပြီးတော့လာလို့ရအောင်လုပ်ပေးတာပါ။ဒီစနစ်ကြီးကိုကျွန်တော်တည်ဆောက်မှာပါ။အားလုံးမင်္ဂလာပါ။ကျေးဇူးများကြီးတင်ပါတယ်။